lele, lulu, lulu na lele, lulu, lulu na lele, lulu, lulu na lele. Kita pernah asing di tiga ramai ni soi, tu lulu tidak ada tinggal. Kita ada amnya dan biwi bebas. Dungu kau ni jenguk ni mana lewa? Malu mana Eke? Malu lu jam lah, malu minu ah, macam mana sih awak ni mam lah? Atuk aku tinggi abis, atuk aku baca jalan, tapi ni tu kamu kudu tahu juga. Ni ada biwi lagi. Lu, ane dia dia sih deh. Lu ni ni yang cuman lah, lah. Okay, tapi lu tanya mana tahu ni baik? Ini lah kau ye, ah ngasih macam. Aja usir ni tu jalan luar aja. Tole tu jom sih. Ada mana macam aja? Apa aja lah. ตองต้องเล่าไงอ่ะอ่ะป้องกระทั่งกูอยากงาเสียป้องกูเล่าคนอยากงาเสียอ่ะป้องตัดตีนัดตองไงอ่ะอ่ะป้องนี่พี่อะไรอ่ะฉันเอาเสียถอดออกมาแล้วเราเชื่อไม่ต้องว่าเชื่อไหมอ่ะ พี่แกพูดอะไรกับมึงกูตัวสู้ๆจ้าดีละป้าเจ็บเจ็บมีแต่เพียงจงลงยาบาลุยเชียงพี่อ่ะตองต้องเล่าไงอ่ะอ่ะป้องกูต้องชิดท้องไงอ่ะอ่ะป้องตัดตีนัดตองอ่ะป้องคนละเท่าเช่าอย่าอ่ะป้อง แต่เต้ตัวจังอ่ะป้องลีตั้งงานอ่ะลูลูเสียงมาลูลูเสียงใส่แมเนจเราแต่ฮอร์รี่ใส่ตัวเราเหมือนเป็นเราชีเลยสักจีนไอ้แซนแต่แม่ป้าเจ้ากูเปลี่ยนมีได้เปลี่ยนหัวป้ากูไม่เดียวเราต้องจ้องลงนี่ดีเลยที่ที่ขาเราแต่เทียมยันน่ะฮอร์รี่เราเยี่ยวหุ่นจีบฮอร์รี่มาล่าเจ้าหุ่นเงือกสุดจะไปช้าเลยไหมอาม่าแมเนจลูลูลูแมเนจอาม่าเอ๋ฮารอง ขอรายละเอียดเซนเนมันนู่นบีบีนะแพ้ป่ะอ๋อมีดากาฟงบียี่มีดายี่ดันบูบูพูดในรูปยังไงอะไรฮิโมดาสับเชียงกาพิซซี่บูเอ้ยนับวิโรกงเดียวละเหรอดาลี่อะเฮโรบิฮาร์เลยเอ็กซ์ก็สาบิสันลูกดาลี่ลีดองกูเอจ้าติ้งมันยาวอ่ะอุ้มไม่ ไปไหนเนี่ยพี่โอเคว่าเช่นเฮ้ยไล่หมอมาเลยโหดเรียนดีเรียนเนี่ยเช่าเช่ากูขันเนี่ยเว้ยกูว่าเราพ่อเจ้าไม่ใช่คนสายเลยสิพ่อตัดที่ไม่ไล่จีบเฮ้ยพ่อเจ้าบ้านยังไรมาเอ๋ อ๋อนี่มาลีอะไรพ่อจ้างสุดละพ่อลูกจ้างอุปยอดละอาม่าพ่อลงครีสิเลยแสนเจ๋อไรท่าอาม่าพ่อสุดลูกชิ้นนี่ไม่ยามไอจีอะอาม่าใจสงอาเปียงเชสซี่เลยอาม่าไอเชสซี่อะเมนอะไรโมเรล่ะตัวโชว์โชว์ไรต่อพี่ละอ๋อเชสซี่สุดละเอ็งกำลังพ่อลงเตรียมพี่ละอาม่าใจจะเชสซี่อะไรยังกังนะตัวเล็กชิ้นไหนเนี่ยแต่เต้มาไม่ชิดเดียวเชสซี่แชมเปี้ยนแชมเปี้ยนเชสซี่ แม่ยูบาร์รู้สึกว่าเชสซี่เนี่ยกันลูกชิ้นกูเบียกูชงนะที่แม่ดีไหมยี่คุณอาบาร์เบียวไหลเลยแม่ยูที่กูบ้าอีกแบบลามันเล่นเนี่ยเนาะมาลีลาบยังไงลาบยังไงยังไม่จิ๋วแม่ยูที่อยากเยี่ยจีอะยังไงโอเคงั้นแม่ยูไปสุดสุดไป
မန်ယူမထိနဲ့တော့မီးပွင့်သွားမယ်အမလေးအတုံးမကြတဲ့မန်ယူတော်တော်ကောင်းတဲ့မန်ယူဆိုတော့ငါချက်စီရမချန်ပီယံငါချက်စီရမတော်ဆုံးအကောင်းဆုံးပဲအမလေးလလာကြည့်သေးခလားလေးသုံးလေးလုံးလောက်ရတယ်လာအာကျင်းနဲ့ထောက်စီးမာလေးအမေငါ့အုံများထောက်စီးမာတဲ့ညီတို့မန်ယူကမှအစ်စ်မရှိအောင်ဆုံးရောက်နေတာအမလေးကန်တိုင်းကျုံနေတဲ့အသင်းတွေကလည်းလာအာကျင်းနေတယ်အပြရောင်အနီရောင်ကဘာမှနေမလေဒီကလည်းချက်စီချင်းဓာကြည့်ပါနော်အချိန်မင်းနေရမြေမလေဒီကလည်းအိမ်ကွေးဝွေးကွေးမြေဟုတ်လားဒီမှာရှင်တို့ညင်းနေဆိုတခြားနေရာမှာသွားညင်းနော်ရံမက်ဖြစ်ဖြစ်နဖမ်းမက်တက်တက်လူလူမင်းတော့အောက်ချက်နေဟောက်ဆိုင်မှာလာမညင်းကြနဲ့နော်နေ့ကစလုံးကစည်းစာမိသွားမယ်ကဲပြန်တော့ပြန်လိုက်တော့နော်ကျေးဇူးတင်တယ်ပြန်လိုက်တော့ဆရာမလည်းပြန်လိုက်တော့နော်ဒီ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 ဟောအရေးတဲ့ဥစ္စာဆောင်ညံ့ယူရော့ကဲပဲမကြည့်လို့စိတ်ညစ်ရချမ်းပါအဲ့ဒီဘော်ယူတွေကတမျိုးအေးဆိုဒါနဲ့အမရောမိုင်ကချစ်စီရရင်ဘယ်လိုလုပ်ရမလဲခဏနေတထွေးနဲ့စီးရင်စစ်တွေလာတော့မှာအခုချိန်မှလေမိုးဘွားနဲ့ငွေနဲ့သိန်းကျော်လာဟာချလောင်းဆိုကြလာအရင်ကောင်းပါပဲใจเลยบ่ลูกโหตะลอกอ่ะเลยตะแยมากระติกกูจောက်ลุมะลาอ่ะเนี่ยไม่ติดเข้าอุ๋มเลยฮะหอบพี่อะมาลูลูอะมาลูลูเปียงเนี่ยเลยบัดเจ็ตสู่รายอะปี้ปี้อย่างผิดกูด้วยรู้สึกมันจะยาพี่โเนี่ยตาบาดิปิ้วနေကြလဲဘာမပြူပါဘူးလပဲဟောလပဲလာနဲ့အတော်ပဲတည်လားဟဲ့ရူစီသူတွေမနေ့ကမရောက်တဲ့မိတ်ကက်ကလေးစမ်းကြည့်ရအောင်လေအမလုံးလုံးရဲ့မိတ်ကက်တွေမစမ်းခင်ပါလေဥလော်အရင်ဆုံးခေါင်းရှော့ပေးရမှာပေါ့အော်ဟုတ်သားပဲအဲ့ဆိုလို့ရှင်ရူစီကအရင်ဆုံးဥလော်ခေါင်းရှော့ပေးလိုက်လीနော်ပြီးမှမိတ်ကက်စမ်းပေးမယ်နော်တက်တက်တက်ခေါင်းရှော့ပေးလိုက်တာအော်ဥလော်လာဘာလဲတင်းနေလားဥလော်လာရှော့မယ်
အယံကိုလှပ်ပသွားတာအာကြသိငွေအသိမကြပါနှစ်သိငွေပဲကြရမလားရိုစီဟုတ်တယ်နှစ်သိငွေပဲပါပါလေးပါဟုတ်တယ်မလားဥလောပါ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 လေးပါပါပါလေးနှစ်သိငွေတော့နှစ်သိငွေပါပါလေး快了，爸爸里吧，爸爸里吧。你先快。几十万拿乌了？几十万一只买乌了？拉拉了拉。拉了，爷爷拉哇。然后来上面那边阿伯乌了。拜拜，拜拜。先快。路子。要我帮忙的，要听老师。တတိစေစက်သေးချာတိချာပန်ပန်နဲ့လှုပ်ထားပါတတိတုံညာလေးတလုံးတော့မလွဲစီရပါဘူးတတိအေးပါတုံညာလေးတလုံးအောင်လွဲကြည့်လှုပ်ပြုတ်ပြီးသားမလားဒီလားပဲကြတော့ပြည့်မိသားပဲလူစင်အင်ဒီလားတော့အောင်လက်မရောက်ပါဘူးနောက်လိုက်လဲဘယ်လိုမျိုးအောင်လက်မရောက်ကျိုးသားတယ်ဟုတ်ကဲ့တတိလူလူအစွမ်းကုန်နေမအားညာမအားကိုစွမ်းညာစွမ်းရှိသလားအပတ်တကူကျိုးစားအားထုတ်ပါမယ်တတိနေရလေနေနေလေးမှချီးကျူးလို့မင်းကဲစင်းနေကောင်းနေတည်းကြပါဘာမဖြစ်နိုင်ပါဘူးလူလူကလည်းတေချာစစ်ထားတာဘာကြောင့်လွယ်ရမှာလဲဟာတည်းတည်းဟိုတည်းကဆိုင်ခွင်းကပစ္စည်းပို့တယ်လေအထင်းနဲ့မော်နမဲလောက်တာလည်းလူလောင်ပြာခတ်သွားတယ်လူစိတ်မဖြစ်စေချင်တဲ့အတိုင်းမိမသားဆစ်ဆစ်ဖြစ်ဖို့ရူစီပတ်စံလေးဆိုတာပြီးတော့မှာပါမမေရဲ့မမေရဲ့ဆန္ဒအတိုင်းလေမမေမသေးခင်တမီရအောင်ဖြည့်ဆည်းပေးတော့မှာပါကူမွေးပြီးတဲ့ကမေကလေနောက်ထပ်မွေးလာမယ့်ကလေးကိုမင်းကလေးဖြစ်ပါစေလို့ဆုတောင်းခဲ့တာ။ဒါလို့မွေးလာတော့လေမင်းကလေးဖြစ်အောင်လို့မင်းကလေးဝေစားရေးဆင်ပေးတယ်။မင်းကလေးလို့လှပင်ပေးတယ်။ဒါနဲ့မျိုးလည်းဘာလို့ရူစီလို့ပေးထားလဲသိလား။ဘာဖြစ်လို့လဲမမေ။ဒါကတမီးမင်းကလေးပါလို့လူတွေပြောကြတယ်လို့ဒါရဲ့။ဒါဆိုရင်ဒီနေ့ကစပြီးရူစီကိုတမီးမင်းကလေးလို့လူတွေပြောလား
ဘာမင်းကလေးလဲမင်းကအချောက်အချောက်ကြီးငါအချောက်မဟုတ်မင်းကလေးစစ်စစ်ဟဲ့ဘာမင်းကလေးစစ်စစ်လဲအချောက်ကအချောက်ပဲဟဲ့ကောင်းလေကိုညီလိုအဲ့လိုမနာပါဘူးလေအခုမယုံလို့ရှိရင်စောင့်ကြည့်ဒိုးစီမင်းကလေးစစ်စစ်ပြအောင်လုပ်ပြမယ်ဟွန်းချင်းကတော့ရည်ရွယ်နဲ့ကြားရတဲ့တော့စိုက်တာပဲအခုကိုတိုင်မဲဒီဆိုင်ကိုမလာပါနဲ့လို့ညီမလေးပဏ္ဍခါပြောရမလဲလိုရင်တော့ငါချက်တော့တည်းရအော်တိုမက်တစ်နစ်စီရောက်လာကိုကစေးဘူးလူဟောအပစံနေပြီမပေးဘူးမပေးနိုင်ဘူးပေးပါဆိုမပေးနိုင်မပေးအခုအခုဒီနေ့သမီးကလာစာထုတ်တယ်ဆိုတော့အမေအတွက်အားရှိအောင်ဆိုပြီး over တင်းရဲ့ငှက်တရဲ့ပြီးတော့အားစီးရဲ့ဝယ်လာခဲ့တယ်။လိမ္မာလိုက်တာသမီးလေးရဲ့အမေသမီးလေးလည်းလေအမေကိုပြုစုရတာပြင်းမှန်းလာပါပြီ။ဒါလည်းသမီးကိုအိမ်အောင်ပြုပါတော့လို့ပြောမလို့လား။အိမ်အောင်ပြုကျင်သေးပါဦးမေရဲ့။သမီးရဲ့ရည်မှန်းချက်ဖြစ်တဲ့အောင်မြင်တဲ့အလားပြင်ဆိုင်ရည်အများကြီးဖွင့်ကျင်သေးတာ။သမီးလေးသဘောပါအမေဘာမှမပြောချင်ပါဘူးအမေသမီးလေးပြင်းပြင်းမမတ်နဲ့ရုန်းကန်နေတာ။အမေမကြည့်ရတာတော့အမှန်ပဲသမီးအမေမတက်တာလို့အိယာထဲမှာလဲနေရတာအမေကိုတသက်လုံးပြုစုလာတဲ့အမေသမီးလေးရဲ့ဆန္ဒတွေဒီနေ့လို့ဖြစ်လာမှာပါသမီးရဲ့ဟုတ်ကဲ့ပါမေမိသားကျမရဲ့ကောင်းနေနော်ကျန်တာတွေကသမီးတောင်းလိုက်တာနော်အဲ့ဒါကြောင့်မို့လေအမေကအမေသမီးလေးကိုချစ်နေအားကိုးနေရတယ်။အဲ့ဆိုရင်သမီးဝိစားလည်းမျိုးမျိုးကြောင့်ဝင်လာအောင်မယ်နော်။မေဒီထဲမှာငှက်တိုက်တွေပါတယ်။အားရှိအောင်ဖောက်တော့လိုက်နော်မေနော်။တာဒုတာဒုတာဒု你阿西多少钱啊？没，一回来不得，你别跑到来着。那不就来没？他妈垃圾吧哦！好。他妈，他妈的又来没？噜噜声喏，冲在咱瑞那边没播。စိတ်တူမှုကောင်းလိုက်တာငါ့အောင်များဘေးဘီလေးတဲ့လူလူဒါမျိုးလာကြောလို့ဖယ်ရမလဲဟဲ့ဘာဖြစ်လာပြန်ပြီလဲအမရဲ့ဟိုရိုစီအမဖို့မွေးကပြင်ပေးထားတယ်လေမွေးကတာနေပါအောင်ရေတစ်ခွက်အရင်တိုက်ဟုတ်ကဲ့ဟုတ်ကဲ့မောင်းရတယ်ကျမအဲ့အလေးနဲ့တော့ကောင်းနေကြပို့မောဆိုတယ်မာရတော့လာရောဘယ်အကောင်နဲ့အမလူလူနှောက်ရှက်လိုက်ပြန်ပြီလဲရိုစီကိုပြောစမ်းရိုစီကိုယ်တိုင်အဲ့ကောင်နေအပြတ်ရှင်းပြစ်မယ်နေမလူစိန်မှာန
ောက်တစ်ခါအနာမကင်အောင်တစ်ခါပညာပေးလွတ်လိုက်တယ်ဘလို့ပညာပေးလိုက်လဲဆိုတော့ပေးပြီလေပေးပြီလေတယောက်ထဲလာကျွန်တော်လိုက်မလာနဲ့နော်ဒီလမ်းကဘာလန်းတင်ဒီလို့လဲအเจ้าမသိသိထင်တယ်သိစရာလုံးလုံးလားကျွန်တော်ဘေဘီလေးနဲ့သိခွင့်ရရင်လုံလောက်ပြီလေဒီလမ်းကြောက်သိစရာလုံးလုံးလားဟုတ်တယ်မလားတင်ဟုတ်လိုက်လေပြောနေကြပါရောကွာမြေမြန်ကွက်ရွှေ့လိုက်ရွှေ့ရဲရွှေ့ကြည့်လိုက်စမ်းပါအယိုးချသားချဖြစ်နေတယ်ဆိုရှစ်တူခဲ့ဒီလမ်းကကျမကိုခြေချင်းလိမ်နေရဲ့လမ်းဟယ်လိုအကိုတက်ကိုနေ။အိုးကြပါလေအကို35အကုန်လုံး။ရှေ့ရလမ်းကိုနီးရဒုတ်သားယူပြီးအခုချက်ချင်းထွက်ခဲ့နော်။ညလာနော်။ကဲကြောက်ကြည့်။ဘယ်အတိုင်းသာထိသွားချင်လဲ။ရေဝေးလား။ရွာတိုင်းလား။စကန်30 29 28 29ခကြီးဟိုကအပြင်ထွက်အလူရက်ခံရမှာကြောက်ရအနောက်ရက်ပေးခံရမှာကြောက်ရနေလုံကျုံစိတ်ချရတဲ့ပတ်ဝန်းကျင်ဆိုတာတို့စီမှာပျောက်ဆုံးသွားပြီနော်တက်လာတဲ့သတင်းတွေကိုလည်းကြည့်ပါလားအမရေဟိုနေရာမှာလူပြေးပြန်ပြီဒီနေရာမှာလူပြန်ပြီနဲ့ကောင်းကိုမကောင်းအင်းလေဟဲ့အလုတ်ကင်တွေရှာပါလို့လူရက်ကြရဆိုလို့ထားပါတော့အလုတ်ဆိုတဲ့အရာမလုတ်ချင်တဲ့သူတွေအတွက်အဲ့အလုတ်ဆိုတာရှားပါကုန်ပစ္စည်းတခုလို့ဖြစ်နေအောင်ပါပဲတကယ်ကလေအလုတ်လုတ်ချင်စိမရှိလို့ပါအမရေရူစီအကိုပဲကြည့်အလုတ်ကမဲမဲရရမရှိဟောအခုဆေးပါဆွဲနေပြီဆိုတော့ပြီးပြီပေါ့လူလူဆိုလို့ရှင်လေငငယ်လေးတွေကအလုတ်နဲ့လက်ပြတ်တယ်လို့ဘုံမရှိခဲ့ဘူးအဲ့လေအလုတ်လုတ်မှဝမ်းဝမယ်ဆိုတဲ့ဘဝပေးအခြေအနေကအလုတ်လုတ်စင်စိရဲ့ပြောမပြင်းမရတဲ့စိတ်တွေဖြစ်အောင်ကံကျမပေးလိုက်တဲ့ဘဝသင်ခန်းစာတွေကတခုဆိုရင်မှားပါအစိုးရရအမျက်ပေါ်အမရေအခုလေလူရနေကြတဲ့သူတွေကတော့လူငယ်တွေကြီးပဲနော်နေ့ကလည်းတတိပေးလာအောင်နေ့ကဆေးဆွဲနေရမလားဆေးဆွဲနေရဆိုတော့လိုအပ်လို့အချိန်တွေရတခုခုလုပ်ရမယ်ဆိုရင်နေမှာချောင်းပါနေဦးမယ်အမလေးပါပြီးပါဘကောအမရေမနေ့ကရိုစီထုတ်ထားတဲ့လက်ကရည်လေးသူလာလူသွားလို့အကုန်ပါသွားပြီခတ်တယ်ခတ်တယ်ပျက်စီးချင်တဲ့အောင်ပျက်စီးနေကြတော့တာပဲဘယ်သူမှမရှိကြဘူးလားအဆုံမလာနဲ့တူအမလည်းလို့မဝင်ငါဆန်းနေတော့လူစီသွားလိုက်ပဲလာပါပြီရှင်ဟဲရူစီရှင်မင်းသားလေးပါလား Amazing morning လေးလေးကြီးလေးပဲဒီတန်ပေါ့စ်မင်းနေရအောင်ကျွန်တော်မျက်လေးပြဖို့လာတာမဟုတ်ဘူးကျွန်တော်ခေါင်းချော်ဖို့လာတာခင်ဗျားတို့ဘက်ကမအားဘူးအချိန်မရဘူးဆိုရင်ကြိုးပြောနော်ဟုတ်အားပါတယ်အချိန်ရပါတယ်ဟိုမနေ့စောစောစီးလာတဲ့ customer မလို့လေ morning မှာရှင်ဒီဘက်ကိုကြောက်ပါနော်ไอ้ไหนเนาะมองเลยsorry ชิคาวนี่เนเน่นี่จ้ะรู้สิอยู่ขนาดนี้ซ่องเนาะแล้วต่อซีมุลุပါလေခင်ဗျားရဟိုတယောက်လို့ကွေးနေပြီကွေးစရာလားမကွေးပါဘူးရိုစီကလက်သွားဆေးဝင်ပြန်လာခဲ့မယ်နော်အော်ရိုစီသွားရင်သွားလေးငါရှာပေးလိုက်မယ်
อ่ะอม่าเอ๊ะจะเห็นโรซี่เปลี่ยนมาบ่ซอมะลีเนาะเป็ดซี้จินไหนเป็ดซี้เฉยมาถ่ายไปลิ้มแม่ทีนะอืมโนบ่มาเผาะกินไหนมุเนาะมาท่อกินปูเอ๊ะอม่ามุงกะซ่าละใส่มาปั่วกูมั้ยเนาะบ่ซ่าๆโรซี่ดีมาเว้ยละซี้เดี๋ยวก๊องช็อปไปไล่แม่ตองอาล่ะอม่า ဟယ်လိုဒီပါလဲရှင်ဘုကင်လောက်ကျန်လို့ကွာဝန်ဆောင်မှုအဖြစ်ပေးနေပါရှင်ဘယ်ဆက်ရှင်ကဖြစ်မှာတော့အမလီပြောစရာမလိုလမ်းသွားစရာမယ်တာဝန်ယူမှုတာဝန်ခံမှုအဖြစ်နဲ့လက်ဆောင်ပေးနေပါရှင်ဘာလဲကိုကြီးအချိန်မှောင်ထိုင်နေချင်းရောဘယ်ကပါလဲကူလဲဟယ်လိုတူကူစရာဝန်ကြီးလေနေစမ်းမရှင်ဘယ်ဥစ္စာနေရလဲအာရှတော်ဝင်စေးရုံကွာဘာရှင်ဒီမှာဒါအလှပြင်ဆိုင်စေးရုံမဟုတ်ဘူးခဲ
ไม่ได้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 
manager လူစိန်ပြောနေပါတယ်ကျုပ်ဘိုကင်လုံးချင်လို့ပါဒါနဲ့ခင်ဗျား manager ဟုတ်ပါရဲ့နော်ဒီမှာဘိုကင်မလုံးနဲ့စိတ်အောင်တန်းတက်လိုက်ပြီးရင်နိုင်ရီကောင်ကိုဖုန်းဆက်ခေါ်ပြီးတော့ရေဝတ်တစ်ခါဒိုးလိုက်တော့မင်းဘာပြောတယ်ဘာပြောရထင်လဲဒီမှာဒါအလှပြင်ဆိုင်စိတ်အောင်မဟုတ်ဘူးတကယ်ပဲရှင်းတော့ဘိုကင်လုံးနေရလူနာလေလားငါအခုဆက်နေတာကလေအလှပြင်ဖို့ပဲလေရှင်းအလှပြင်ဖို့ပင်ကလေးဒီဖို့အလှပြင်ဆိုင်ရမဟုတ်ဘူးလားဟုတ်ပါအေးအဲ့ဒါဆိုငါနဲ့ငါအသေးလေးနောက်တဲ့တနားကြီးဆိုရောက်လာနေပြီမင်းတို့ဘက်ကဝန်ဆောင်မှုကောင်းကောင်းပေးနေအောင်ကြိုတင်သတိပေးထားတာဟုတ်ကဲ့ဒါလေးမင်္ဂလာပါရှင်ဖင်းလေဒီဖိုးကနေကြိုတဲလေးတပည့်ဘူးလားမလာတာတဲဖြစ်ဖြစ်တယ်ဖြစ်ဖြစ်တယ်တဲလေးဖြစ်ဖြစ်တာတဲအတွက်ဘုကင်ထားရတူပါအော်ဒီဆိုင်မှာတဲတော့မရပါဘူးเนาะအသေးလည်းမရတယ်လို့အစောက်တကလေးစားလည်းဘာမှမရပါဘူးငါပြောတဲ့တဲဆိုတာဟောရီယငါ့ရဲ့အချစ်ဆုံးလေးအသေးနှလုံးလေးကိုအရင်ချက်လွန်းလို့တဲလို့အဖျားစုပ်ပြီးခေါ်တာကိုပြောတာအကူရလည်းဘူးသားသူကြဲမှာတဲရှက်တယ်ဘာလို့ရှက်နေရလဲတဲကိုီးတယောက်လူရှိရည်ကွာတဲလေးဘာလို့ကျင်လဲကိုီးကိုပြောလူကျင်တာတွေအားလုံးလက်ညှိုးညွန်လိုက်တာနဲ့ရေဖြစ်စီရမှာဟုတ်ပြီလားအဲ့ဒါတဲကကိုီးကိုချစ်နေရတာနော်လူတို့ဘာကူညီပေးရမလဲနော်ဟောဟောဒီတဲတဲလေးကိုလေအလားပါဆုံးပြင်ပေးပြီးတော့သူစိတ်တိုင်းကြဖြစ်အောင်ပြီးတော့နော်လူစီရေတဲလေးကိုတဲစိတ်တိုင်းကြပြင်ပေးလိုက်ပါအောင်နော်มาถ่ายมาရှင်ลาลงเปลี่ยนเปลี่ยนไปเอาหมดพอโลดอ่ะเลยเลิกไปมั้ยเนาะรู้สิอ่ะฉันรู้สิอยู่ป่ะเฮียสะแกมมาดิกว่าเฮ้ยพุ่งกระดากๆมาสะบานเลยรู้ပြောท่าให้ล่ะลุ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 
la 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 Your talent, my machine. Lulu, Nana, Garosi. Don't you all like the Luigi? Don't carry dance, y'all be. Gaga, ya, ya, de te. The road to an amazing lemonade. The show, the donate. I'll own the sun, ya, TV. But it's up to the lake. Is it true to get a loo, ya, lake?那是谁呢啦？阿多你阿妈那边喏？那妈妈有得咪耶？地塞嘛地塞，阿多阿哩得顶顶家压他路，哪个啦？地塞哪压的？地塞用偏料来补偏喏，故意多大手哩？擦塞哩，一天搞那尼阿路，来比较补比较比阿得。得得嘞得比，阿许个乌鱼咪苦尼阿嘞肚里也不话，你咪记噻？咪呢哩？记哩？阿多在路嘞买，那撇哩撇他是压哩吧？阿达这条股 ，base 这库汤米哦 ，online 嘛叫伢们。哎 ，base 这嘛，有人说阿达这条不要他们收银 ，customer 呀来跑里交易哦，那得弄偏了嘛。这股来得赚呢，没给别伢人呢。我们顺便路，拉得来拉哦，便宜便宜了吧，微信。谁家吧？这天，路这家我比拉不比吧没？哎，不能这样，他不让。谁？什么？都弄来摆的。